ဒီကနေ့အွန်လိုင်းဝိပဿနာခုနှစ်ရက်တရားစခန်းခုနှစ်ရက်မြောက်နေ့ညနေပိုင်းတစ္ဆာတရားသတိပဋ္ဌာန်လုပ်ပြီးတရားများကိုမှတ်သားနိုင်ရမည်အချိန်တို့ရောက်ရှိလာပြီဖြစ်တယ်။ဒါကြောင့်မို့တရားဟောခြင်းတရားနာခြင်းအမှုမပြုမီဒီတရားတော်များတည်းဤမူလပိုင်ရှင်အစစ်ဖြစ်တော်မူသောသုံးလောကထွက်ထားရှင်တော်ဗုဒ္ဓမြတ်စွာဘုရားအား နမောတတ္တဗဂဝါတော်အရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗဂဝါတော်အရဟတောသမ္မာသမ္ဗုဒ္ဓတ္တ နမောတတ္တဘဂဝါတော်အရဟတောသမ္မာသမ္ဗုဒ္ဓတ္တဘုရားရှင်ကိုရောမြတ်ကြီးအားနမောတတ္တ၃ချိန်ဖြင့်ရှေခိုးပြည်သည်နောက်မိမိတို့၏ဥပနိဒယဆရာသခင်ဖြစ်တော်မူသောကျေးဇူးတော်ရှင် အဂမဟာဗန္ဓိတမောဂုတ်ဆရာတော်ဖရာကြီးဉာဏ်တော်အပူသောသောအဖြစ်ဆရာတော်ဖရာကြီးရေးဖွဲ့တည်ကုန်ခဲ့သောတစ္ဆာ၄ပါးပြလင်္ကာဆောင်ဖို့ဖြစ်တဲ့ဖြစ်ပြသမျှသင်္ခါရအစချီတဲ့လင်္ကာဆောင်ဖို့ကိုရုပ်ပွားပူဇော်လိုက်ကြပါဦးဆို။ဖြစ်ပြသမျှသင်္ခါရဒုက္ခသစ္စာမံဖြစ်ပြမှုတွင်ငါကောင်းခြင်း အမေန္တမုဒယမှာယုံနံအာလောဖြစ်ပြသောသောသောနိဗ္ဗာန်မှာသောသောမှုတွင်ဉာဏ်သဝင်သိမြင်မဟုမှာအာရုသာရုသာရုဖရာတရားတန်ခါယန္တနာသုံးပါးမိဘဆရာသမားပုဂ္ဂိုလ်သူမြတ်တွေပါ ဒီမှန်ကတော့လားအဲ့တော့ရှေခိုးတဲ့ရှေခိုးတိုက်တဲ့ပုဂ္ဂိုလ်တွေကိုရှေခိုးလိုက်ပြီဆိုတော့အပြစ်တွေပါတယ်ရှိခဲ့မယ်ဆိုရင်တော့မတားဖို့တာအပြစ်တွေကကင်းစင်ပါပြောင်းမသွားဘူးလားမှန်ပါပါဘုရားအပြစ်ကင်းတဲ့ခန္ဓာယင်းဒီပြီးတော့မှတရားဟောကြတရားနာကြရအောင် ချမ်းသာတဲ့အရိယာပုံနဲ့နေထိုင်သတင်းသုံးပါတင်ပလင်ကွေတွေပါတယ်ပြောင်းထိုင်လို့ကထိုင်နိုင်ပါတယ်ကဲဦးဇင်းတို့အရိတရားဒီခုနှစ်ရက်တရားစခန်းပွဲမှာဓမ္မစကြာကိုအဓိကထားပြီးတော့မှညပိုင်းမှာလဲသင်တန်းနဲ့ပို့ချလာတယ်ဓမ္မစကြာမှာတစ္ဆာပဏပါးပြ၄ပါးပါတစ္ဆာ၄ပါး ညာစင်အားဖြင့်သုံးပါးပြသုံးပါးပြညာစင်သုံးပါးဘာတွေလဲသစ္စာညာကိစ္စညာကတ္တဒီချိန်ကဒါနောက်ဆုံးချိန်ခုနှစ်ရက်စခန်းပွဲရဲ့နောက်ဆုံးဟောတဲ့အချိန်ပေါ့နောက်ဆုံးဟောတဲ့ချိန်ဆိုတော့ဦးဇင်းကဒီချိန်ဘာပြရတော့မှာလဲကတ္တညာသစ္စာပြမပြီးတော့မှာဆိုတော့နောက်ဆုံးကဘာလဲကတ္တညာ နောက်ဆုံးကဘာညာကိစ္စညာကိစ္စညာတရားညာတရားညာဆိုတာဥမာဈေးသွားတယ်ကိုကနေပြီးတော့ဈေးသွားတယ်ဈေးသွားတဲ့ခါကျတော့ဘေးကပုဂ္ဂိုလ်တယောက်ကမေးတယ်ဟဲ့နင်ဘာသွားလို့လဲဩငါဈေးသွားမယ်ငါကိစ္စရှိလို့ငါမြို့တက်အောင်မယ်ဘာလဲကိစ္စရှိလို့ဥမာဦးဇင်းကနေပြီးတော့မော်လမြိုင်သွားတာပေါ့ဘေးကဖုန်းကြီးတစ်ပါးမေး ဟာဥက္ကေမှာပဲသွားမလို့လေဩတပည့်တော်ကိစ္စရှိလို့ဘာရှိလို့ကိစ္စရှိလို့ဥစဉ်ကပြန်လာအရှင်များကိစ္စပြီးခဲ့ပြီလားအာကိစ္စသုံးလေးခုလောက်ရှိတာသုံးခုလောက်တော့ပြီးတယ်ပြည့်စုံတစ်ခုကမှားရတာမရောက်သေးဘူးကိစ္စတစ်ခုကျန်နေသေးတယ်အမနဲ့ပြန်ထက်တက်ရအောင်ပဲကိစ္စမပြီးသေးဘူးဒါဆိုရင်ဒီကတညာဆိုတာကကတဆိုတာပြည့်အပ်ပြီးပြီကတသလား
ဘာပြီးသွားတာလဲလို့မေးရင်ဟောဒီကိစ္စတွေပြီးသွားပြီ။ဘာပြီးသွား?ကိစ္စတွေပြီးသွားပြီ။ကိစ္စတွေပြီးသွားပြီ။ဟာဒါကမိုင်းတယောက်ဗန်ထဲဝင်နေထားကြပါဦး။ဗန်ထဲသွား။ပြန်ထွက်လာ။ကိစ္စပြီးပြီလား။ဟာမပြီးသေးဘူးဒီမှာလောလောဆယ်ဒါစာရွက်ထပ်ထားတာ။နောက်တစ်ခေါက်ပြန်လာရအောင်ပဲ။ကိစ္စမပြီးသေးဘူး။မပြီးသေးဘူး။ဩပြီးသွားပြီဆိုရင်အနည်းကိစ္စပြီးပြီလား။ဘာဖြစ်လဲ?ပြီးသွားပြီ။ဟာပြီးပြီ။ကိစ္စဘာဖြစ်လဲ?ပြီးပြီဒီကိစ္စတွေပြီးပြီအဟုတ်မှာကလေးမလေးတယောက်စာကြက်နေတယ်ပဲထားကြပါစို့အဲဒီတပုတ်ကြောင်ကြက်သူ့ထွားနေပြီတော့ကြက်ခိုင်းတာပေါ့နော်ဟုတ်လားဟုတ်ပါအဲ့လိုကြက်ခိုင်းတယ်ဆိုစာလေးသူဘာလုပ်နေလဲကြက်နေတာဟာခဏကြာတော့ခေါင်းလေးချပြီးတော့အိတ်တော့မယ်လှုပ်တော့အတော်ကနေပြီးတော့မယ်ဟဲ့နေဘာအိတ်တော့မလားဟာကြက်ပြီးသွားပြီကိစ္စပြီးပြီဟာဒါဆိုကိစ္စပြီးပြီလို့တည်တဲ့ညံတည်တာကညံဘာပြီးသွားတာလဲကိစ္စတွေပြီးသွားပြီအဲ့ဒါဘာညာကတညာအဲ့ဒါဘာညာတာညာဒါဆိုရင်ကိုယ်တိုင်ပဲလုံနေတဲ့အလုတ်ဟာတို့လုံနေတဲ့အလုတ်ဟာပြီးပြီဆိုတာကိုယ်တိုင်ကိုကြမသိနိုင်ဘူးလားသိနိုင်တယ်ဥစဉ်တော့မှကျင့်ကြံပြီးတော့မှပဲဘွားများအားထုတ်ပြီးမှပဲဖြစ်လာတာဖြစ်တဲ့အတွက်ကိုယ်ကိုယ်တိုင်သောတာပန်တည်တယ်မတည်ဘူးဆိုတာဝေဖန်နိုင်တဲ့ညာသောတာပန်ဝေဘာနိုင်တယ်ဘာညာလဲတာညာဒါဒီညာရေးမကြည့်ဘူးလားရေးကြည့်ပါဘုရားမဟုတ်ဆရာတော်ဘုရားကြီးကပြောကတညာရေးကြည့်တယ်နော်ကိုကိုတိုင်သောတာပန်တည်တယ်မတည်ဘူးဆိုတာဝေဘာနိုင်တယ်ညာကိစ္စပြီးပြီလို့တည်တယ်တည်တာကညာပြီးသွားတာကကတဘာတွေပြီးသွားတာလဲကိစ္စတွေပြီးသွားတာဘာပြီးကိစ္စတွေပြီးသွားတာဟုတ်လားကိစ္စဘာပဲဖြစ်ဖြစ်ခင်ဗျားတို့တခုခုလုပ်တယ်ဆိုလည်းအလုပ်ကိစ္စတရားစခန်းဝဲလုပ်နေတယ်ဆိုတော့တရားစခန်းဝဲပြီးသွားတော့ဩပြီးသွားပြီတခုခုပြီးပြီးသွားတယ်ဆိုမသိဘူးလားအဲ့လိုမျိုးကိုလုပ်နေတဲ့ကိစ္စတခုခုပြီးသွားပါပြီကိစ္စပြီးသွားပြီကိစ္စပြီးသွားပါဩပြီးသွားပြီလို့မသိဘူးလားကိုယ်တိုင်ပဲမသိရမှာလားသိရမှာသိရဘာညာဟုတ်ပြီနော်တစ္ဆာညာကိစ္စညာကတညာဘယ်နှညာ3ညာဒီမရောက်ပါဆိုလို့ဒါလေးကိုအရင်ဆုံးနည်းနည်းတဲ့လိုက်ပါအောင်မယ်မိုးကုတ်ဆရာတော်ဘုရားကြီးဟောတဲ့ဟောတင်နေတဲ့ကယူပြီးတော့မှဒီကိစ္စညာဟောတော့မယ်အော်ကတညာဟောမယ်ဆရာတော်ကြီးကပြောတယ်ဘာညာကတညာဟောတော့မယ်ဆိုရင် तू ကဘာပြီးရမှာကိစ္စပြီးပြီလို့ကိစ္စပြီးပြီလို့နားလည်လားအော်မသားတယောက်ရှိတယ်ထိုင်းနိုင်ငံမှာသွားလှုပ်လှုပ်နေပြန်လာတယ်အမေရမိတယ်ဟာသားအပြီးပြန်လာတာလားဟာအသားပြောတယ်အမေမပြီးသေးဘူးကိစ္စတွေကမပြီးသေးဘူးသားဟောမှာဘာညာဘာညာဘာညာဘာပြဿနာတွေကဘလို့ဘာကြီးကြံသေးတယ်ပြန်သွားရမှာကိစ္စမပြီးနောက်တစ်ခေါက်ပြန်လာတယ်ဟာအမေသားအပြီးပြန်လာပြီကိစ္စတွေပြီးခဲ့ပြီကိစ္စတွေပြီးခဲ့ပြီနားလည်တယ်နော်ဟုတ်လားမယူသေးမယူမသိစကားနားကမနာဖဝဟနာပေါ့ဗျာဦးသိမ်းမော်လမြိုင်မှာဆိုအဲ့ဒါကုဋီတစ်ခုမှာဆိုရေးထားတယ်ကိစ္စပြီးရင်ရေလောင်းမှာဆိုတော့ရေးထားတယ်ဒါလည်းကိစ္စတစ်ခုမဟုတ်ဘူးလားဒါလည်းပြီးရင်ပြီးသွားတာပဲဟောကိစ္စပြီးပြီနားလည်နော်ဒါဆိုရင်ဒီမှာဒုလုံနေတဲ့အလုပ်ပြီးတယ်မပြီးဘူးဆိုတာသိနိုင်တယ်ကိုယ်တိုင်ပဲမသိနိုင်ဘူးလားသိနိုင်တယ်အဲ့ဒါအဲ့ဒီညာဘာညာကတညာဘာညာကတညာလာတော့မယ်ဆိုရင်ဘလို့ဖြစ်တဲ့တော့ဆရာတော်ကြီးကစယံတရားရဟထာတုမနာမယက်စယံတရားရဟထာတုမနာမယက်ပပတ်ထွေကြီးဒုက္ခတရားတွေကျင်လည်နေတယ်လို့ညံထဲမှာထင်လာတယ်ဆက်လို့ပဲဘလို့မျိုးဆက်လို့အဲ့တော့ तू ကရှင်းလိုက်သေးတယ်ခင်ဗျားတို့အထင်မှားပါသလိုဆက်လို့ပဲဆိုတဲ့အခါကျတော့လေခင်ဗျားတို့ပွဲစည်းထဲမှာမြင်တဲ့ဆင်ယုံမြင်ယုံတွေလဲတာမျိုးတော့မဟုတ်ဘူးပေါ့ဗျာဆင်ယုံမြင်ယုံတွေလဲတာအဲတချို့သာပြောသေးတယ်မသိဘူးတဲ့တပည့်တော်ကလဲတယ်ဆိုတော့ဒီလိုကြီးလဲနေတယ်ထင်တာဘာဖြစ်လဲအဲဒုက္ခတရားတွေလဲနေတယ်ဆိုတာကပထမဆုံးဒကာနမတွေတရားစရှုတော့ယုတ်တွေအနေနဲ့မရှုရဘူးလားရှုရပါဘူးဝင်လေတိထွက်လေတိအဲ့ရနေတက်လာနောက်ယုတ်တွေအနေနဲ့တွေ့နောက်တော့ဖြစ်ပြက်ကလေးတွေတွေ့လိုက်တော့ပေါ်လိုက်ဖြစ်လိုက်
့ဖြတ်ကနေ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 ဒီစိတ်ကလေးကိုကြည့်လိုက်မရှိတော့ဒီစိတ်ကလေးကြည့်လိုက်မရှိတော့အနောက်နောက်ကလိုက်တဲ့စိတ်ကလေးကိုကြည့်လိုက်မရှိတော့ဖြတ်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 နဲ့မဖြစ်လာဘူးလားဖြစ်လာပါဘူးပေါ်လားဖြစ်လာပါဖြစ်လာအဲ့တော့ဒီမှာဥမာစက်ကြီးတစ်ခုရှိတယ်ခြားရက်ကြီးတစ်ခုရှိတယ်ဒီနေ့မှာစိတ်လေးတစ်ခုတို့ထားလိုက်စိတ်လေးတို့ပြီးတော့ဒီကနေ့ထိုင်ကြည့်နေလိုက်တော့ဓာတ်ရဖတ်ဆိုပြီးတော့ပြန်ရလားဖတ်ဆိုပြီးတော့ပြန်ရပြီတော့ဥမာခင်ဗျားတို့ဆိုင်ကယ်မရှိဘူးလားခြားရက်ဆိုတော့ကလေးတွေမမြင်ဘူးမှာဆိုတယ်ဆိုင်ကယ်ဘိန်းတွေပါတယ်မရှိဘူးလားဘိန်းမှာတဲ့ဒီမှာထုံးလေးတွေ့လိုက်ပေါ့ဗျာအာဒီမှာဒီကနေ့တွေ့လိုက်တော့ခါကြတဲ့မှာအဆက်ကလေးတစ်သက်မဖြစ်သွားဘူးလားမြင်လိုက်တာလိုက်တော့ဘိန်းကနေပြီးတော့မှလဲဆက်ကနှုတ်လိုက်တော့အင်ဂျင်နှုတ်လိုက်တော့ဘိန်းလဲတယ်ပဲထားကြပါဘူးဘိန်းဘာဖြစ်သွားလဲခင်ဗျားဒီကနေ့ကြီးနေတော့ဒီထုံးတို့ထုံးတို့ရာလေးဟာဖျားကနေပေါ်လာလိုက်ပြန်ရောက်လာလိုက်ပေါ်လာလိုက်ပေါ်လာလိုက်ပေါ်လာလိုက်ဒါကြီးပဲဘာဖြစ်နေလဲထက်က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 မဖြစ်လာဘူးလားအဲ့ဒါကိုရည်ရွယ်ပြီးတော့ပြောတာဆိုင်ရန်တရားရဟချာတို့မနာမရပပထွေကြီးဘာရီကျင်လဲနေလဲဒုက္ခဘာရီကျင်လဲနေလဲဒုက္ခအဲ့ဒါကိုဒုက္ခတွေကျင်လဲနေတယ်ဆိုတော့ဒီဥစ္စာကိုဒုက္ခပဲလို့ရှေ့နာမှာကလေးကသူသိတာရှေ့မှာကလေးကနားလေတယ်နော်ဥမာပထမဆုံးသတိတွေမထားဘူးလားသတိပဋ္ဌာန်4ပါဘာလဲသတိပဋ္ဌာန်4ပါရုပ်ပေါ်မှာထားတဲ့သတိစိတ်ပေါ်မှာထားတဲ့သတိဝေဒနာပေါ်မှာထားတဲ့သတိပေါ်ရဓမ္မတွေပေါ်မှာထားတဲ့လေလေဝန်တိုင်းတိလေလေတော်တိုင်းတိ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 နိုင်ရင်လဲပထမတော့ဘာရှုတယ်ရေလုံးမဟုတ်နိုင်နာမဲမသိဘူးလားသိပါဘူး။အော်နောက်တော့စိတ်တွေလွင့်နေဆိုရင်လဲလွင့်မဲမသိနေဘူးလားသိပါဘူး။နောက်တော့ရှုလိုက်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 ဆိုတော့မှဟောဖြစ်ပြက်ကမြင်လာ။ဘာမြင်လား။အဲ့လိုလဲစူးစမ်းပွားများအာမထုတ်နေရဘူးလား။ဟောတမတ်ပဒံ၄ပါးနဲ့လဲအာထုတ်။သတိပဒံက၄ပါး။တမတ်ပဒံက၄ပါး။မပါလာဘူးလား။အဲ့ဒါနဲ့တဖြည်းဖြည်းတက်လာတဲ့ခါကျတော့မှတရားရကျင်တယ်ဆိုတဲ့သဘောလေးတွေကတကယ်ဖြစ်လာတရားတရားရှင်တယ်အဲ့တော့ဘာဖြစ်လာလဲဆိုတော့တရားကမဉ္ဇဉ်ပုံဉ္ဇဉ်ဆိုတာကတရားရဲ့ပေါ့ဗျာမဉ္ဇဉ်ပုံဉ္ဇဉ်ဆိုတာတရားတော့ရကျင်တဲ့တရားအဒီတရားကိုငါခုမှရကျင်တယ်ဆိုတဲ့သဘောလေးတွေစိတ်တွေဖြစ်လာတော့အဲ့မှာဆန်တာဟုတ်ပြီနော်ဘာဖြစ်လာဆန်တာတရားကိုအဋ္ဌိလို့ခေါ်တရားကိုအဋ္ဌိပြီးစည်းသွားတယ်ပြီးမြောက်သွားတယ်ခင်ဗျားတို့ရဲ့ရည်မှန်းချက်ဒီမဉ္ဇဉ်ဖုန်ညာရည်မှန်းချက်ကဒီမဉ္ဇဉ်ဖုန်ညာကိုအဋ္ဌိဥပမာဇံကိုအာထုတ်တဲ့ပုဂ္ဂိုလ်ဆိုရင်ဇံဟာအဋ္ဌိခင်ဗျားတို့ကမက်ကိုရည်မှန်းပြီးအာထုတ်တာဆိုတော့မဉ္ဇဉ်ဟာအဋ္ဌိအဋ္ဌိပြီးမြောက်ဖို့အတွက်အဋ္ဌိဆိုတာပြီးစီးသွားတာပြီးစီးပြီးမြောက်သွားတာအဋ္ဌိအဋ္ဌိပြီးစီးပြီးမြောက်သွားဖို့အတွက်အခြေခံလေးတွေဖြစ်တဲ့အတွက်ကြောင့်မလို့သူ့ကိုပါဒလို့ခေါ်တယ်အဋ္ဌိနဲ့ပါဒနဲ့ပေါ့အဋ္ဌိနဲ့ပါဒဘသူရဲ့အခြေအဲ့ဒီရဲ့အဲ့ဒီရဲ့ဘာမှဆရာတစ်ဖက်နဲ့ရောက်လာတယ်ဟိုမှာဆရာရဲ့တစ်ဖက်လေဆရာရဲ့ဘာမှဘာသူကြွလာလဲဟာဥကောတစ်ဖက်လာတယ်ဥကောရဲ့အဲ့ဒီရဲ့အဲ့လိုပေါ့ဗျာခင်ဗျားတို့ကလည်းဒီအဲ့ဒီရဲ့ဒီအဲ့ဒီကလေးပြီးစီးပြီးမြောက်ဖို့အခုမှအခြေခံလေးစဖြစ်တယ်စန္ဒဝိရိယစိတ်ပညာဗာလဲစန္ဒဝိရိယစိတ်ပညာဒါကြောင့်လေဒီဆရာတော်ကြီးကအဋ္ဌိအတာထားပါအောင်တဲ့ပါရအရင်လုပ်ဆိုပြောတာအဋ္ဌိကိုပါရထားပါဟုတ်တယ်တရားရခြင်းနဲ့စိတ်ကလေးမှမရှိရင်မလုပ်ဖြစ်ဘူးဝိရိယလေးမှမရှိရင်စိတ်မပါရင်ပညာမရှိရင်အဲဒါလေးခုကအဋ္ဌိပါဒဟောခင်ဗျားတို့တရားလေးတွေတရားနယ်ထဲမှာအကျဉ်းလဲလာတာကဲအခုနှစ်ပေါင်းတွေမရှိလာဘူးလားရှိလာတဲ့အခါကျတော့တကယ်ကိုပဲတရားကိုရကျင်တယ်ဆိုစိတ်ပါလက်ပါမဖြစ်လာဘူးလားဘာရှိသွားပြီလဲပါရရှိလာသတိပဒံက၄ပါးတမတ်ပဒံ၄ပါးအဋ္ဌိပတ်၄ပါးအဲ့ဒါတွေပြီးတော့မှနှစ်လေကမနှက်ကဟောသွားတဲ့အဋ္ဌိပါဒံရှိတော့ तू မလုပ်ဘူးလားအဲ့တော့မှထီထီရောက်ရောက်လုတာဖြစ်တဲ့အတွက်ကြောင့်ခုနကတရားတွေကအဲ့ဒီတော့မှပဲအိန္ဒြေဆိုတဲ့အဆင့်ကိုငကိုတော့ကပါမညာမနော်အဲ့တော့တရားလောကမှာလိုက်လေနေတဲ့ခါကျတော့ဟဲ့နင်ဖြစ်ပြမြင်ပြီလားဟဲ့မမြင်သေးဘူးဟဲ့ဘယ်ဟိုဟိုဟိုမှာတော့နားထောင်လို့ကောင်းတော့ဟိုဟိုဖိုးသွားပါဦးမယ်ဒီသွားပါဦးမယ်ဆိုတာနဲ့ခါတယ်မဟုတ်လားအဲ့ဒါဆိုကိုယ်အဲ့ဒီဘာသာတွေရှိလာပြီတကယ်လို့လောလာတဲ့ခါကျတော့တတိတရားမကောင်းလာဘူးလားကောင်းတယ်ဦးစင်းကစိတ်ဓာတ်နုပဒနာနဲ့ပြတော့စိတ်ပေါ့ဗျာ
ကဲတခုခုကိုလုံမယ်တမာတိစကံနဲ့တခုခုလုံမယ်ကာယ ानु ပတနာတမာလည်းသူ့အထက်လောက်သူမရှိလာဘူးလားရှိလားဣန္ဒြေသတိရလည်းတတ္တိန္ဒြေဝိရိယကလည်းဝိရိယဣန္ဒြေတမာတိရလည်းတမာတိဣန္ဒြေပညာကလည်းဣန္ဒြေတရားကလည်းတတ္တိန္ဒြေနေ့လည်းကမနေ့ကပြောတဲ့ဣန္ဒြေ၅ပါအရင်အားကောင်းသွားရင်ဘူအဆင့်ရောက်သွားသူ့ရဲ့ဆန့်ကျင်ဘက်တရားတွေကသူ့ကိုတုံလှုပ်အောင်လှုပ်လို့ဘာလို့ तू ကမတော့မတော့ဒါဆိုလို့လားမတော့ဒီအဆင့်မှာတော့နည်းနည်းတခြားတခြားဟာတွေကအစိုးရရနေပြီပြန်ပြင်ရင်ပြင်လာတယ်ဟဲ့မခင်ဗျားတခြားပြန်ပြင်းသွားတယ်မလားဘူအဆင့်ကိုရောက်ရင်ပြင်းပါဘာမဆန့်ကျင်ဘက်တရားတွေကြောင့်တို့ကမတော့မတော့မလှုပ်ဘူးဆိုတော့အာဘူပြီးရင်ဘောဆင်ပြီးရင်မကင်မမကြောက်ဘူးလားဒီတရားတွေအဲ့လိုမတက်လာဘူးလားတက်လာတယ်အခုလေ့ကျင့်လာတယ်ကျင့်လာတယ်ကဲအာယုံဘချမ်းကိုပြောပါအောင်ပဲငါတို့ကျင့်တဲ့အခါကျတော့အဓိကထင်ရှားတာအာယုံဘချမ်းကထင်ရှားတယ်ဒီဥစ္စာကကျတော့မက္ကင်ဘချမ်းဒါကဘာလဲမက္ကင်ဘချမ်းအာရမဏိကလို့ခေါ်တယ်စိတ်ထဲမှာဖြစ်နေတဲ့အရှုဉဏ်ဘချမ်းဒါဘာလဲရှုဉဏ်ဟုတ်တယ်မလားတတိတို့ဝိရိယတို့ဘာတို့ဆိုခင်ဗျားတို့လူဘင်းပြောမယ်ဆိုတခြားလားအဲ့ဒါမက္ကင်နေလားမက္ကင်ဘချမ်းရှုဉဏ်အရှုဉဏ်နဲ့ရှုဉဏ်ဒါဘာဘချမ်းရှုဉဏ်ဘက်ချမ်းကလည်းအဲ့လိုအားကောင်းလာမယ်ရှုဉဏ်ဘက်ချမ်းကလည်းသူတို့ဘာမြင်နေလဲသူတို့လားတော့ဟုတ်လားပရမအုံဆုံးနေ့ကနေဦးစင်းကတည်ထားတယ်အပေတွေကပိတ်ချင်တယ်အပေတွေကပိတ်ချင်တော့ဘာဉဏ်ရရမှာလဲဘာဉဏ်ရမှာမဉဏ်ကဘာသိလဲတစ္ဆာဒုက္ခကိုဘာသာသိပြီးတော့နိဗ္ဗာန်ကိုမျက်မှောက်ပြုတယ်သူရှိမှမဲ့ကိုကျေးဇူးပြုဖို့အတွက်ဘာအားထုတ်ရမှာဝိပဿနာအဲ့ဒီဝိပဿနာကဘာဝိပဿနာအာရှိတဲ့ဝိပဿနာသူဘာမြင်လဲဖြစ်ပျက်ကိုမြင်ဦးဇင်းတို့လူဘင်းပြောပဲပြောမယ်ဝိပဿနာဉာဏ်ကမဲ့ကင်ဘယ်နှပါ5ပါကွဒီလိုပဲနားလဲတော့ခုနဟာဖြည်းဖြည်းချင်းတည်လာရင်အဲ့လိုတက်လာမယ်သတိပဋ္ဌာန်4ပါးဘာညာအဲ့လိုမတက်လာဘူးလားတက်လာကောင်းပြီဒါဆိုရင်ဝိပဿနာဉာဏ်ကမဲ့ကင်ตุบาเมียนแลมัญญังกามักเกบะนะปาตุบาเมียนแลเจเป่ฉุ่ยาทุกข์โกป้ายชาตินิพพานเมียนบาเมียนทุกข์โกป้ายชาตินิพพานเออดิဥစ္စာก็တော့မက်အတိမက်ကိုရည်ကျွန်းပြောလိုက်တာဗောအခုဒီမှာပြောတဲ့ကတဉ္ဇဆိုတာကတော့မက်ဆိုတာကခဏလေးဖြစ်တာမက်ဆိုတာမက်ပြီးရင်ဟိုပို့ပြီးရင်စင်ကျင်တဲ့ပစ္စဝခဏမလာဘူးလားမလာပါဘူးဒီကတဉဏ်ကြတော့မက်ဉဏ်ဖူဉဏ်ပစ္စဝခဏဉဏ်ဆိုတော့အဲ့ဒီတောင်းလေးမှာဖြစ်သွားတဲ့ပစ္စဝခဏဉဏ်အထိပါတယ်သူကဘာပါပစ္စဝခဏဉဏ်ကပစ္စဝခဏကြာမှာဟောပြီးပြီလို့သူကပြန်မသိဘူးလားမသိပါဘူးဩငါကိစ္စတွေနားလဲလားကြာမယ်နော်ဒါဆိုမက်ဉဏ်ဖူဉဏ်ဒီညံဘက်ချမ်းမှာတော့မက္ကင်၈ပါးပြည့်သွားပြီပေါ့ဗျာမက္ကင်ရင်မက္ကင်၈ပါးပြည့်ပြီ၈ပါးမပြည့်သေးဘူးဆိုရင်ဘယ်နှပါးရှိမလဲ၅ပါးမက္ကင်ဘက်ချမ်းဒါပါလဲအဲ့ဒီမက္ကင်တွေဟာမက္ကင်ဟုတ်လားမဟုတ်လားဆိုတာဝေဖန်ဖို့ကအာယုံဘက်ချမ်းကိုပြောရအောင်ပဲဘာဘက်ချမ်းအာယုံဘက်ချမ်းဆိုတာသူတို့ဘာကိုသိနေလဲသူတို့အာယုံဘက်ချမ်းနဲ့အာရမဏိကဘက်ချမ်းနဲ့ကိုက်မှသာလေကားတို့တရားဟာတရားစစ်တရားမှန်ကိုဝေဖန်လို့တရားဟောပြီကြံကြည့်ကြအောင်လို့ပရမအုံဆုံးသတိထားတယ်ဘယ်ပေါ်မှာထားတဲ့သတိစိတ်ပေါ်မှာထားတဲ့ရုပ်ပေါ်မှာထားတဲ့တမာသတိတစ်ခုကိုဇောင်းပေးပြီးတော့မှရှုရတယ်တစ်ခုကိုအဓိကထားပြီးတော့မှရှုတာမေဂျာကမ္မထံစိတ်တာအနုပဒနာဘာနဲ့ရှုလိုက်လဲစိတ်တာအသေးနဲ့ဥပဒနာနဲ့ရှုလိုက်တဲ့အခါကျတော့စိတ်ကလေးတစ်စိတ်ပေါ်တယ်။တရားတိုင်းပဲဆိုတော့စိတ်ကလေးပေါ်တယ်။နောက်ကကြည့်လိုက်ရှိသေးလား။ရှိပါဘူး။မရှိဘူးလို့သိတယ်။အဲ့သိတဲ့စိတ်ကိုနောက်ကကြည့်ရှိသေးလား။ရှိပါဘူး။အဲ့လိုပဲတီနေတဲ့အခါကျစိတ်ကလေးတစ်လုံးကြည့်လိုက်မရှိကြည့်လိုက်ကြည့်လိုက်။ဒါဆိုစိတ်ကလေးတွေကရိတ်ကနေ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 အဲ့လိုဖြတ်ကနေဖြတ်ကနေပုံစံမဆန်ဘူးလား။ဖြတ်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 မသိတယ်ဘူးလား။ဘာတူလဲတာ။စိတ်လေးဖြစ်လား။အပ္ပရမအောက်ချင်ညာနေတုန်းကတော့ခင်ဗျားတို့ကဩကျင်းတဲ့နေရာဖြုတ်ရရင်ရရင်
ထဲတွေဘာတွေပါနေသေးတယ်ဘာပါနေသေးနောက်ကြတော့ဖြစ်ပြလေးတွေအထင်ရှားလာတယ်။ဩသင်ပေးတဲ့ပုဂ္ဂိုလ်ကဖြစ်ပြသင်ပေးတယ်။မြင်တဲ့ပုဂ္ဂိုလ်ကလည်းဟုတ်တယ်။ရိပ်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 လေးတွေဩဖြတ်ကနေဖြတ်ကနေလေးတွေဖန်တယ်။မတွေ့လားဘူးလား။အာထားကြပါဆိုဦးစင်းတို့ဒီမှာတွေ့တဲ့ယောဂီတော်တော်များဆိုရင်ဒီမှာလေကိုဦးစင်းကဒီနားမှာတည်ထားပေးတယ်။လေလေးဝင်တိုင်းသိထွက်တိုင်းသိဆိုရင်ထိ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 တဲ့နေရာလေးကိုထားထားဟိုင်းတယ်။အထိတဲ့နေရာကနေဒီမျက်နှာနာနှာခေါင်းနားဘာညာဆိုရုပ်တွေမတွေ့ဘူးလား။အာလောလောလောဇာဇာဇာရုပ်တွေမတွေ့ဘူးလား။အဲ့ဒီကနေတစဉ်ဦးစင်းကတိတဲ့ဘက်ကိုချိန်ခိုင်းနေတိနေတယ်လေဆိုတာကအာယုံထဲမှာတခါလေကြတော့မထင်ရှားဘူးလေရဝင်တယ်လို့ထွက်တယ်လို့ပုတ်မဟုတ်လားဟုတ်ပါအာယုံကတိုက်ပြီးဆူဆိုင်လို့အဲအာနာပါနာဆိုတာမဟာပုရိသတကယ်ယောက်ျားမြတ်တွေကျင့်တဲ့ကမ္မထံဖရာလောင်းတို့ဘာလို့ဆိုရင်အာနာပါနာနဲ့ပဲတက်ဟုတ်ပြီဦးစင်းတို့ကအဲ့လောက်ကြီးတတိတွေကလည်းမကောင်းတဲ့အခါကျတော့စိတ်ကိုချိန်လာတိတော့မတိနေဘူးလားတိနေပါတိနေတယ်တခြားကတိတာလားစိတ်ကတိတာစိတ်ကိုချင်းလိုက်ဆိုတော့အတိရပရမတော့နားမလဲတဲ့တော့ကြမလို့ရင်ညွတ်နားမထားတာပါအဲနှာခေါင်းရဲ့အနောက်နားလောက်မထားတာပါတိနေတယ်တိတဲ့နေရာကိုတိတယ်ဆိုတာဘလို့ဟာလေးပဲလို့အာပေါ့အောင်တော့ရှင်းပြအာစိတ်ကလွင့်သွားတယ်ကြည့်လားရှိသေးလားရှိပါဘယ်နေရာလို့ပြောလို့မရနောက်ပိုင်းကျတော့အာယုံထဲမှာတိနေတယ်တိနေတာလေးကိုပဲတတိကသတိရဘယ်မှာထားတိတယ်ဘယ်မှာပဲဒီနေ့ပေါ်မှာပဲထားလာတဲ့ခါကြတော့ပြညတ်တွေကမကင်းစင်လာဘူးလားကင်းစင်လာတော့အယုံထဲမှာပေါ်လိုက်ပြောက်လိုက်ဖြစ်လိုက်ပြက်လိုက်ဖြစ်ပြက်ကလေးကတန်တန်လေးတွေမထင်လာဘူးလားဖြစ်ပြက်ပါသစ္စာမသိနေဘူးလားဘာညာရနေပြီလဲဘာညာရနေပြီသစ္စာညာရနေတဲ့ခါကြတော့ तू ကနောက်ပိုင်းကျတော့သူ့ရဲ့ခံစားချက်ထဲမှာဟိုကသူသိလားဖြစ်ပြက်ဆိုတာဒါကိုပြောတာပဲဖြစ်ပြက်ဆိုတာမသိလားဘူးလားဒီမှာကလေးကဒါပဲလို့သူသိနေပြီလေ။ဘာမြင်နေတဲ့ဟာလေး။အောင်ထဲမှာပေါ်လိုက်ပြောက်လိုက်ဖြည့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 ်တိတိရိတ်ကနေရိတ်ကနေဒါလေးတွေကိုပြောနေတာပဲလို့သူဘာဖြစ်နေလဲ။သိနေတာ။တစ္စာ။သိနေ။သိတာကမြင်နေ။ဖြည့်ဖြည့်ကဒုက္ခတစ္စာ။သိနေတာကမြင်နေ။တစ္စာနဲ့ညာနဲ့ပေါ့။တစ္စာမြင်နေ။တစ္စာမြင်နေ။ရမယ်နော်။အဲ့ဒါပဲထား။ဖြည့်ဖြည့်မှာခင်ဗျားတို့ရှေ့ရက်ကသင်ထားပြီလေ။တို့ကဖြစ်ပြကဘာလို့ရမယ့်ကိစ္စရှိဘာလို့ရမယ့်ကိစ္စဟုတ်တယ်တလောက်ပဲထားတာဟိုလေးမျိုးတွေနဲ့တွားရင်ခင်ဗျားတို့မူးချလပတ်ရမ်းပြီးတော့ဖြစ်နေအောင်ပဲเนาะဖြစ်ပြကဘာလို့ရမယ့်ကိစ္စရှိဩသိရမယ့်ကိစ္စဆိုတခါလားလဲမျက်လုံးလေးမဲပြီးတော့ကြည့်လိုက်တော့ဩရေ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 လုံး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 ဖြတ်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 သိတယ်စိတ်ကလေးလွင့်တဲ့စိတ်ကလေးကြည့်မရှိပြန်ခါဖြောက်ချင်တဲ့စိတ်ကလေးကြည့်ရေတောက်ချင်တဲ့စိတ်ကလေးဩသိဖြစ်လိုက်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 သူ့ပဲမသိရဘူးလားသိရဘာကိစ္စရှိလဲသိရမယ့်ကိစ္စဘာကိစ္စသိရမယ့်ကိစ္စသူ့ကိုပဲထက်ခါဘာလို့ကသိရဘာလို့သိပြီးတော့နားလည်ပြီနော်အဲ့ဒီခါကျတော့ခုနကတော့ရှင်းပြလိုက်တဲ့မဂ္ဂင်ဘက်ချမ်းကတရားလေးတွေဘယ်ဘက်ချမ်းကတရားမဂ္ဂင်ဘက်ချမ်းတရားတွေဝိရိယတွေဓမ္မရီတွေဟုတ်ပြီနော်ဒီကောင်လေးတွေရဲ့စွမ်းအားဟာတစ်ခါကျရင်ဝုန်းကနေထိုင်ကနေထိုးတက်လို့ကြာလားအတန်းကြောင်းပါလို့တစ်နှစ်ဟာတစ်နှစ်တစ်နှစ်မှမတက်ရမှာလားတစ်နှစ်တစ်နှစ်သာမှမတက်ရွမှန်ရင်ဉာဏ်စင်က16ပါးရှိတယ်။ဉာဏ်စင်ကတရားလောကမှာ16နှစ်ပြည့်ရင်ရမှာပေါ့တစ်နှစ်တည်းမှမှန်တိုင်လေပထမစင်ကနာမရူပပရိစ္ဆေဒဉာဏ်ဩဒီတစ်နှစ်တော့ငါနာမရူပပရိစ္ဆေဒဉာဏ်နောက်တစ်နှစ်ကျရင်အပစ္စယပရိကဉာဏ်နောက်တစ်နှစ်ကျရင်သံမသနဉာဏ်နောက်တစ်နှစ်ကျရင်တရား16နှစ်ပြည့်ရင်ဒါဆိုရင်ထားကြပါစို့အသက်30ကျမှပဲတရားအထုတ်တယ်ထားအသက်30တရားအထုတ်တဲ့ပုဂ္ဂိုလ်က46နှစ်ဆိုရင်ဘောရမယ်လို့ဆိုင်ဘောသောပါလာပြီအခုဦးစင်းရတယ်မှာမက်ခင်တွေကိုပြောနေတယ်နေ့လဲကတည်းအိန္ဒြေဆိုပြီးတော့နံပါတ်နဲ့တက်ပြီးတော့ပြောပါတယ်တတိတွေပဲသူတို့ပြောတာပဲတတိဝိရိယတမာရီတမာရီမက်ခင်ကသုံးပါပါဉာဏ်မက်ခင်ကသုံးပါပါကဲအခုနားလဲတဲ့စကားလုံးနဲ့ပဲပြောပါမယ်ဘာလို့ကနည်းနည်းကြားဝါရင်ဥလေလေလေးတွေဖြစ်သွားမှာဆိုလို့ဘယ်နှလုံးပြောလဲကားလုံးပြောတာမက်ခင်ဘယ်နှပါဒီမခင်ကဝိပဿနာမဲ့ဗာမဲ့ဝိပဿနာမဲ့သူတို့ဟာစွမ်းနာတော့အိန္ဒြေဆိုတာလည်းဘုသူ့ပြောရလဲသူတို့ကအရှင်ကထိုင်တဲ့အချိန်တနားအတွင်းမှာပဲဝုန်းကနေထိုင်ကနေအာကောင်းသွားရင်ဘူအဆင့်မတ်အဆင့်မကူးသွားနိုင်ဘူးလားမကူးနိုင်ဘူးအဲဟုတ်ပြီခင်ဗျာရှူ
အစာပြီးတော့မအောင်ငါလုံးအောင်မဲ့ဟဲ့ဘာပဲညာဟဲ့နိဗ္ဗာန်ရရလဲကင်းစင်ဘာရရကင်းစင်နိဗ္ဗာန်ရရဟုတ်တယ်စိတ်ထဲမှာလောဘရရလဲကာမေဆန္ဒရရလဲမရှိဘူးတခြားရောက်ကိုမတည်နေဘူးဖြစ်နေတဲ့ဒေါသကလည်းမရှိဘူးအိမ်ငှိုင်းနေတယ်ဆိုတဲ့ထိနာမိတာကလည်းမရှိဘူးဟောသူ့လောသူ့လောဝီစိတ်ကိစ္စတွေကလည်းမရှိဘူးဖြစ်နေတဲ့ခိုက်တဲ့မှာဟောပတ်ဝန်းကျင်ယာတိဥဒုလေးတွေကလည်းကော
ပါယတွေကအဲပုဂ္ဂလတပါယဥဒုတပါယအာဟာရစာရာတွေကလည်းအစင်အများတယ်လည်းမဟုတ်နည်းတယ်လည်းမဟုတ်ကိုယ့်ရဲ့ခန္ဓာကိုယ်နဲ့မျှတရရောတချီတချီမှာအဲ့လိုလေးတွေမျှားနေတဲ့အခါကျတော့ရှုရတာဘာဖြစ်ခင်ဗျားတို့စကားနဲ့ပြောရှုရတာဘသူတွေကောင်းတာလဲမသိဘူးပါမြင်နေလဲအဲ့မှာအားစားပြီးတက်လာတို့အချိန်အတက်လာဘသူအချိန်တက်မသိဘူးအဲခေါနာကအဲ့တုံးတော့ပို့တော့ဒါတော့ပို့တော့ကြားတော့ဘာဖြစ်လားကြားတော့ပူတော့မီအဲထွက်ခံနီးလေးကိုသူကပြောတာထွက်ခံနီးလေးမီးထွက်ပြီဆိုရင်ပြီဟုတ်ရောမီးထွက်ရင်မညံဖို့ညာမညံထွက်ခံနီးလေးမှာဘယ်လိုဖြစ်မလဲဆိုတော့ခေါနာပြောတဲ့အတိုင်းဆယံတရားရဟတ်ချားသူမနာမရပတ်ပတ်ထွေဘာရီချင်းလဲနေလဲဒုက္ခဘာရီချင်းလဲနေဒုက္ခဘာရီချင်းပရမတော့သူကဖြစ်ပြက်စမြင်တော့တော့ဒါသူခင်ဗျာမနေဖြစ်ဖြစ်ဆိုတာဘာလို့ပြောတာလဲမသိဘူးငါလည်းမမြင်ဘူးအဲ့လိုတွေမလာနိုင်ဘူးလားနောက်တော့ဖြစ်ဖြစ်ကမြင်လာတယ်ဖြစ်ဖြစ်ကမမြင်တော့သူသေချာသိတာတယ်ဒါကိုပြောနေတာပဲမုတ်ကုတ်ရှာတော့ဖျားကြီးပြောတာဒါပြောတာပဲသူသစ္စာမသိလားဘူးလားသိနေတာတဲ့ခါကျတော့သူအဲ့ဒါထက်ကထက်ကကြီးတနေကိုထိုင်ပြီးကြီးမနဲ့လဲကြီးနေလဲလဲကြီးညလဲကြီးကြီးရင်ကြီးရင်ကြီးရင်ကြီးဘာပဲသူတွေ့နေလဲဘာပဲတွေ့တော့ကြာတော့ဖြစ်ဖြစ်ပေါ်မှာဘာဖြစ်လားမုန်းလားနင်းငွေစိတ်ကုံလားဘာဖြစ်လားစိတ်ကုံပါစိတ်ကုံလာတာဘာတွေကလည်းဖြစ်ဖြူးတာပေါ့ဗျာအဲတခါကြတော့လေအဲ့ဒါနဲ့ရက်လိုက်တာနောက်နေ့ကျမှပြန်ထိုင်တာဒီမျိုးတွေမရှိနေဘူးလားရှိနေနေတခါကြတော့လေဖြစ်ပြက်တွေကကြည်ရင်ကြည်နေစိတ်ကုံတယ်လည်းမဟုတ်ဘာလည်းမဟုတ်ဒီတိုင်းမှကြည်ဖြစ်ပြက်လေးတွေကဆူပြီးတော့အယုံထဲမှာဖြစ်ပြက်တွေဒီဘက်တန်းစီပြီးမဖြစ်လာဘူးလားဖြစ်ပါဖြစ်ပြက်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 လေးတွေကိုကြည်တော့နူးနူးညံ့ညံ့လေးတချို့ယောဂီတွေဆိုပြောတယ်ဒီဒီဒေသကယောဂီတစ်ယောက်ဆိုရင်ဥစဉ်ကိုပြောတယ်ဖြစ်ပြက်ကလေးတွေကညံ့ညက်ကလေးဖြစ်သွားတယ်ဘယ်လိုလဲအဘပါပြောမွေးတာသေးလေးတွေညံ့နဲ့မြန်အောင်ပြောတာပေါ့နော်ဖြစ်ပြက်လေးတွေကတိမ်မွေးလားစုလားနူးညံ့လားဖြစ်ပြက်လေးတွေတိမ်မွေးလားနူးညံ့လားအစုလားတော့အဲ့လိုကြီးလာတော့ဒါဆိုရင်ခုနကဟာပြန်ပြောလို့ရတယ်ဆယံတရားရဟချာတို့မနာမရပပတ်ထွေကြီးဘာတွေပဲသူမြင်နေလဲဒုက္ခအဲ့တော့ခုနတော့ကသူမြင်နေတာဖြစ်ပြက်နော်ဖြစ်ပြက်ကိုမြင်တော့ကတော့ဖြစ်ပြက်ပဲလို့ခံစားချက်တုံးကတော့နည်းနည်းခပ်ပေါ့ပေါ့ပဲမမြင်နေဘူးဆိုရင်လည်းနေရထိုင်ရတာနေသာထိုင်တာနည်းနည်းကြံ့နေသေးတယ်ကိလေသာကခုလို့မရနည်းနည်းရနေသေးတယ်မမြဲဘူးဟုတ်လားဘာနဲ့တူလဲဆိုခင်ဗျားတို့ယောဂဖြစ်တယ်လို့ပေါ့ဗျာအာကိုဗစ် -19 ကဟိုရန်ကုန်မှာဖြစ်တယ်ဟိုငါမြို့မှာမော်လမြိုင်မှာဖြစ်တယ်။အော်တို့ရွာမှာခင်ဗျားတို့ရွာတယောက်နှစ်ယောက်လည်းတွေ့ရောဥစဉ်ဆိုဆုံးခံတော့မထွက်တော့တခြားတော့မသိဘူးဥစဉ်ဆိုဆုံးခံရလိုက်တယ်ကိုယ့်ရဲ့ခံစားချက်ကဘာပါလားကိုနဲ့ဟုတ်လားအခုဒီမှာလဲဖြစ်ဖြစ်ကိုဖြက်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 လောက်ပဲမမြဲဘူးလောက်ပဲတည်တုံးကတော့တဏှာလေးကညှိနေလို့ရနေသေးတယ်နောက်တော့ तू ကជីရင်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 ဒါပဲတွေ့လာဘာပဲတွေ့ဘာပဲတွေ့ဖြစ်ပြက်အဲ့ခါကျတော့ဉာဏ်ထဲမှာဘလို့ဖြစ်လာလဲဆိုတဲ့ခါကျတော့ယုတ်ဒီဉာဏ်နေလို့မသိတော့ဒါယုတ်ဒီဉာဏ်နေလို့လဲမသိတော့ယုတ်ဉာဏ်ဆိုတော့အောက်ဉာဏ်ယုတ်ဉာဏ်ကအောက်ဉာဏ်အောက်ဉာဏ်ကကြော်ဖြတ်ခဲ့ပြီးပြီအောက်ဉာဏ်ကဖြစ်ပြက်မြင်တယ်ရေလို့လဲမဟုတ်တော့ဖြစ်ပြက်ဉာဏ်မြင်တဲ့ဉာဏ်နေလဲဖြစ်ပြက်ဆိုတာဒီကောင်လေးကိုပြောတယ်ဆိုတာလဲသူကကောင်းကောင်းဒီအခုကြတော့သူကဘာလို့တော့မှလဲသူကတော်တော်ကြီးစိတ်ပြဲပြီးတော့မှဖြစ်လိုက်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 ဖြစ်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 ကလည်းအရင်နူးနူးညံ့ညံ့နဲ့မြ мян ဆန်းဆန်းနဲ့သူမတွေ့နေဘူးလားတွေ့နေပါဘူး။ဩလက်ဆက်သက်တော့တခြားများလည်နေတာလားပေါ်လိုက်ပြောက်လိုက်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 ဆယံတရားရဟတ်ချားသူဆက်လို့ပဲဖြစ်လာပြန်ပြီးပြတ်သွားပြန်ပြီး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 ဩတော်တော်ဒုက္ခရောက်နေတယ်ဒုက္ခတွေလည်နေတယ်ပါလေဒုက္ခရတယ်ပါလေဒုက္ခရတယ်ဆယံတရားရဟချာတို့မနာပပတ်ထွေကြီးဒုက္ခ
လဲတယ်ဆိုတာတခုပြီတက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 ညနေမှာမသိတယ်ဘူးလားအဲ့ဒါကိုလွတ်ချနိုင်ရင်အဲ့ဒါကိုလွတ်ချနိုင်ကိစ္စနားလည်လားအဲ့ဒါကိုမြင်နေပြီဆိုမြင်နေပြီးတော့မှစိတ်ထဲကခံစားချက်ကနေပြီးတော့ဒါကြီးကဒုက္ခကြီးပဲဩဒုက္ခကြီးပဲဆို तू ကလိုချင်ပါလားမလိုချင်ပါလားမလိုချင်တော့ညံပေါ်လာဘာညာที่แยกกันออกมาပြောได้แหละวิญญาณตะเหม็งเค้าไม่รู้สึกกูไม่ชูล่ะสึกกูสึกกูชูล่ะတော့สึกเยบ้องซုံอดีตอนาคตปิสุบันเนี่ยอดีตดิอนาคตดิปิสุบันดิบาริญญาดิอาลงป้องฉုံทวาบิอาลงป้องฉုံป้องฉုံนี่တော့ดาลีอ่ะอารมณ์เนี่ยมาดาลีอ่ะไม่จำอูล่ะจำป่ะเปลี่ยนไล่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 ตีๆๆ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 อีกน้องอ่ะสึกดิแหละดีไทม์เว้ยนอกลาแม่สึกดิแหละดีไทม์เว้ยกูสึกแหละดีไทม์เว้ยตุนญาสึกแหละนุนุญัญญะมะพิพิจัญญะนันตะมะพิพิอดีตานากะระปิสุปันเนอิสัตตังวะเบิดาวะโอราริกังวะทุกขุมังวะหีนังวะปณีตังวะโซเรหาริยะญัญเนมาสกะลงเนเปียวไลเนละขันเนกูอะกูโรต้วยมิจินมาดีหาลีอะเตจาเดปอไลเปียวไลปอไลเปียวไลปอไลเปียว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 ไลหอล่ะเอ้อละวิญญาณตะเมยโซยะถาภูเนตะเมปัญญายะดัตถะบันโซเรไตหอกไตมันโซอะมะติเนอูล่ะဒါလေးကိုနည်းနည်းလေးတိုးကြည့်လိုက်တဲ့အခါကျတော့ဧဝံပတ္တံဘိခေဝေသုတဝါအရိယသာဝကောဝိညာဏသမိံပိဘာအောင်ညှိငွေလားဟမ်ဖြစ်ပြက်လို့ပြောရင်လည်းဖြစ်ပြက်ခုနခမားမြင်နေတာဂျိတ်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 ဖြက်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 တီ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 စကနေစကနေစကနေတီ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 အဲ့ဒါကိုဘာဖြစ်လာလဲညှိငွေလားဝိညာဏသမိံပိနိဗ္ဗိဒံဝိရစ္စတိနိဗ္ဗိဒံတော့ညှိငွေပြီးသည်ရှိတော့ပါလေဝိရဇတိတဲ့တတ်မှတ်ခြင်းကင်းသွားတယ်တတ်မှတ်ခြင်းကင်းပါဝိရဇတိတိမှတ်ခေါ်အထကရာကတတ်မှတ်ခြင်းကင်းတယ်ဆိုတာပါလေမှန်တယ်အမေကုတ်ဆရာတော်ဘုရားကြီးကဗမာလိုဘာသာပြန်လိုက်တယ်မလူချင်တော့တဲ့ညံပေါ်လာဘာညံပေါ်လာမလူချင်တော့တဲ့ညံပေါ်နားလည်ပြီနော်အဲ့ချိန်မှာမှတ်ပေါ်အဲ့ချိန်မှာမှတ်ပေါ်နားလည်လောင်ထွက်ပြောပါဦးမဒုက္ခကိုပိုင်းခြားလိုက်တဲ့အချိန်မှာဘောက်ပိုင်းချာဒုက္ခကိုပိုင်းချာစွမ်းနာကသူမြင်နေပြီစွမ်းနာကဖြစ်ပြက်တယ်ဟောဘောလိုက်ပြောလိုက်ဘောလိုက်ပြောလိုက်ဩဒုက္ခတရားတွေကျင်လဲနေတာပဲမမြင်နေဘူးလားရှေ့ပိုင်းမှာတော့ကသူကကိစ္စတွေသိနေပြီဩဒါပဲကြည့်ရမှာပဲဒါပဲလောက်ရမှာပဲဒါဩသူကနှိမ့်ဆက်နေတာပဲဖြစ်ပြက်ကဘာပဲညာပဲဘလို့ပဲအဲ့လိုခံစားချက်မျိုးတွေလဲဖြစ်ပြီးပြီအဲ့ခံစားချက်မျိုးလဲဖြစ်ပြီးတဲ့ခါကျတော့မှဒီကပြက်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 အယမ်းမြန်နဲ့နှုံထားလေးနဲ့နူးနူးညံ့ညံ့လေးနဲ့မသိနေဘူးလားသိနေရင်းနဲ့မှတချီချီမှဒီဘောမှမလို့ချင်တော့ဘူးဆိုတဲ့ညံလေးဒီလိုသိနေရတာဟာတော်တော်စိတ်ပင်ပန်းတယ်ဆိုတဲ့ဟာလေသူ့ဟာသူခံစားချက်ကအဲ့ဒါညံပေါ့ဦးစင်းကနားလေအောင်ခံစားချက်လို့ပြောတာတကယ်အဲ့ဒါဘာညံအဲ့ဒီညံလေးကိုနောက်ဆုံးစင်းပေါ်တဲ့ညံလေးကိုစာရောကြီးကပฏิဝေဒဉာဏ်လို့ကမဟုတ်လားဟုတ်ပါဘူးဖြတ်ဆိုပြီးတော့ဟုတ်ပါဘူးဒီဉာဏ်လေးလည်းပေါ်ပြီးတော့ဘာအောင်ပန်းချသိလိုက်လဲဒုက္ခပါဘူးတော်ပြီဆိုတော့ तू ကစိတ်ကနေဉာဏ်ကနေပေါ့နော်ဟိုဘယ်လိုခေါ်မလဲဥဒိယတဲမှာပြောတာကတော့အကြာကြီးပြောတာပေါ့နော်ဖလစ်ပတ်ပြီးတော့ပြောရတာပေါ့ခင်ဗျားတို့ဖြစ်တဲ့အခါကျတော့အာယုန်ထဲမှာခုနကပြက်ဒုက္ခတွေကအာယုန်ထဲမှာတရဆက်မထင်သေးဘူးလားစယနေရယဟချာသူမနာမယပပတ်ထွေဘာတွေထင်းနေလဲဒုက္ခတွေထင်းနေရင်းထဲမှာဖြတ်ဆိုမလို့ကျင်တော့တဲ့ညာလေးပိုင်းခြားတဲ့ညာလေးပတ်ကနေလဲဆုံးမဲ့ချက်ကချလိုက်ရောဖြစ်ပြက်ကညာအောင်ပါညာအောင်ပါအဲမကုတ်ရှာတော့ကြကတညာဟောမယ်တဲ့ကတညာကိုခင်ဗျားတို့နှစ်ချက်မှတ်ပါဘယ်လိုမှတ်ခင်ဗျားတို့ဒုက္ခချုပ်သွားတာလည်းတွေ့ရမယ်ဒုက္ခนิยอราปอลาราแล้วครับเราတွေ့ရမယ်นิยอราปอลาราဒါတော့ဆရာတော်ကြီးอ่ะလူဘိန်းနားလဲအောင်အဲ့လိုပြောလိုက်တာဗောပဋိသင်္မိတာအမှတ်ထဲမှာအမှတ်ကဘယ်ရထတယ်ဘယ်ရထတယ်ဘာအောင်မြင်တယ်ညာအောင်မြင်တယ်အဲ့လိုမျိုးအကျေတဝင်ရှင်းပြထားတာရှိအခုသင်ကတော့ဆရာတော်ကြီးပြောတဲ့အတိုင်းပဲလိုက်ပြောလိုက်ပဲပါဠိတွေအရန်ကိုးနေရင်ပါဠိကများရင်လူကလည်းလိုက်လို့ခံစားချက်ကလည်းယူလို့မထီအဲ့ဒါဆိုတိုက်တိုင်းမသွားဘူးသောသင်ခင်ဗျားတို့ဘယ်နှချက်သိရမလဲ။ဘာလဲ။ဒုက္ခချုပ်တာလဲ။နိရောဓပေါ်လာတာလဲ။နံပါတ်1ဒုက္ခချုပ်တာ
ဒီနေလည်းပြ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 ဒုက္ခကြီးချုပ်သွားတာလေလီယောရပေါ်လာတာလေအဲ့ဒါညာဘာညာကတညာအခွက်တင်းမှာနောက်ဆုံးခွက်ကင်လာတယ်လေအဲ့ဒါဘာညာကတညာဩလက်သက်သက်တော့ကတညာဆိုတာကကိုကိုတိုင်းသောတာပန်တည်တယ်မတည်ဘူးဝေဖန်နိုင်တယ်ဒါဆိုရင်ခုနဖြစ်ပြက်ကတရဆက်လဲနေတယ်ဒီဥစ္စာကိုပဲဘုဂုတ်ဆရာတော်ဘုရားရဲ့တနည်းအားမှာဒုက္ခသစ္စာညာ၌ထိမ့်မုံမြင်မုံဆိုတမျိုးဟောပြန်တယ်ဒီစကလုံးတိုင်းဟောတယ်သူကဥစဉ်ရတရားတွေကိုအရင်နာတဲ့ခါကျတော့တွေ့တယ်ဒုက္ခသစ္စာထိမ့်မုံအဲ့တိုင်းပဲဟောတယ်အာယုန်ထဲမှာတဲ့ကြည့်လိုက်ကြည့်လိုက်ကြည့်လိုက်တိုင်းကြည့်လိုက်တိုင်းပေါ်လိုက်ပြောလိုက်ပေါ်လိုက်ပြောလိုက်ပေါ်လိုက်ပြောလိုက်ဒုက္ခတွေကြီးပဲညာထဲမှာဘာဖြစ်လားထင်တာပြီဆိုရင်ဘာတွေထင်နေလဲဒုက္ခသစ္စာအဲ့ဒါပြီးရင်ပြီးပြီပေါ့အဲ့ဒါပြီးရင်သူဘာကိုသိနေလဲဒုက္ခကိုဒုက္ခကိုဖြစ်ပျက်ကိုဖြစ်ပျက်ကိုသိတယ်ဆိုတဲ့နေရာမှာဖြစ်ပျက်ကိုဟိုဖြစ်ပျက်စမြင်ကစဒါလေးကိုဖြစ်ပျက်လို့ပြောတယ်လို့သိတာမျိုးမဟုတ်တော့ဘဲနဲ့ဒီဥစ္စာကြီးကဘာမှအနှစ်သာရမရှိဘာပဲညာပဲအဲ့ဒီခံစားချက်တွေကလည်းရှေ့နားမှာတည်းဟိုကသူဘာဖြစ်ခဲ့ပြီးပြီလဲဖြစ်ပျက်ရဲ့ကိစ္စတွေကိုဖြစ်ပျက်ကနှိမ့်ဆက်နေတာပဲလို့ပြောရင်လည်းလက်ခံတယ်ဒါဆင်းရဲတာအမှန်ပဲဆိုရင်ပြောရင်လည်းရာဟာဆက်ဆုပ်เสียအသုံးမကျတာတွေပဲပေါ်လက်ပြောလိုက်ပေါ်လက်ပြောလိုက်ပြလက်ပြောလိုက်အဲ့လိုမျိုးနဲ့ပြောတာတွေဟာဟုတ်တယ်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 ကိစ္စတွေကိုအခုဘာကိုကူတော့မှာမှတ်ထားပါကိစ္စနဲ့ကတကက်ကက်ကလေးကိစ္စနဲ့ကိစ္စပြီးရင်ဟဲ့ဈေးဝယ်တယ်ပြီးပြီဟဲ့ငါပြန်တော့မယ်ကားပြင်ပြီးပြီဆိုတာနဲ့ကတပြီးပြီဆိုတာနဲ့နားလေလားဟာထမင်းစားတယ်ပြီးပြီကတစားပြီးသွားပြီဒါဆိုရင်ကိစ္စပြီးတာနဲ့ကိစ္စပြီးတာနဲ့ဟာတရားပွဲပြီးပြီလားရေသက်ချအော်ရေသက်ချလို့ပြီးပါပြီပြီးပြီဆိုတာနဲ့အခုဦးစင်းကရေတောက်မယ်ရေတောက်မယ်ကိစ္စရှိတယ်ဟောရေတောက်လိုက်ပါဦးမယ်ကိစ္စကိစ္စကိုလုံနေတယ်အခုဘာဖြစ်သွားဒီကိစ္စဒါဆိုဒီနှစ်ခုကကက်ကက်ကလေးပဲကိစ္စပြီးရင်ကိစ္စပြီးရင်ဒုက္ခသစ္စာဘာကိစ္စပြီးရင်ဒုက္ခသစ္စာပြီးရင်အခု तू ကသိရမယ့်ကိစ္စရဲ့နောက်ဆုံးအဆင့်ကိုတက်လာဘယ်လိုတက်လာစယံတရားရဟချာသူမနာမယက်ပပထွေကြီးဘာရခြင်းလဲရနေဒုက္ခရခြင်းပဲပေါ်လိုက်ပြလိုက်ပေါ်လိုက်ပြလိုက်ဟောဒါဒုက္ခတွေကြီးပဲအဲ့မှာညံကနေဩဒါဒုက္ခမှတပါတခြားဘာမှဖြစ်ပြမတပါတခြားဘာမှမရှိအဲ့လိုမျိုးဖြစ်သွားတာဒုက္ခကိုပိုင်းချလိုက်တာဖြစ်ပြကြီးပဲရှိနေတယ်လို့စိတ်ကအဲ့လိုဖြစ်တက်လာတာအဲ့ဒါဗါလဲဒုက္ခကိုဟုတ်တယ်ဖြစ်ပြတွေကြီးပဲဖြစ်ပြမတပါငါဘလောက်ပဲသူ့ကိုညှော်လင့်ချက်နဲ့ကြည်နေကြည်နေဒီငနေသားလေးဟာဟုတ်လားခင်ဗျားမြင်နေတယ်ပြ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 ကလေးဟာအဲ့ဒါမှတပါမရှိဘာမှသုံးစားလို့မရနောက်တဲ့အပြင် तू ကတော်ရုံတိုင်မဟုတ် तू ကနှိမ့်လဲနှိမ့်ဆက်နေတယ် तू ရှိနေလို့ပင်ပင်ပန်းပန်းဒုက္ခတွေဟုတ်လားဟုတ်တယ်နော်ဟုတ်တယ်လေအခုခင်ဗျားတို့ဟိုအခုငငယ်ကလေးကနေအခုနေအထိဩပတ်စံရှားရဲဘာရညာဆိုဒီခန္ဓာကြီးကျိုးဘူးမဟုတ်လားဟုတ်ပါတယ်ကောင်းကောင်းနေဖို့ကောင်းကောင်းစားဖို့ငငယ်ကလေးကအခုချိန်ထိဟုတ်လားအခဏအရှိနေကြရဲဘာရှိနေလို့ဒုက္ခဆိုခဏဖြတ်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 ကလေးဘာဖြစ်နေလို့ရှိနေသူရှိလို့ဒုက္ခခန္ဓာရှိခန္ဓာရှိလို့ခင်ဗျားတို့တဏီကုန်တဏီကံပတ်စံသူ့ကိုကြွေးဖို့မွေးဖို့အိမ်နာသွားဖို့ခဏကောင်းကောင်းနေရဖို့အရေးချိုးဖို့အဝတ်အစားဖို့ဆိုဩမလာဘူးလားမလာပါဘူးသူ့ရဲ့မူလစင်းမြက်ကဘာတူလဲဖြစ်ဖြတ်အဲ့တော့မသိတာဘိုးစားခင်နာကဘာနှဖျားမလှဲ့တော့ဦးစင်းမလှဲ့ပြတော့ဟုတ်ပြီနော်ကတော့အာယုန်နဲ့မှကြည်လိုက်တဲ့ခါကျတော့သူကဖြစ်ပျက်လေးတွေဆုလာပြီပထမလိုက်ရှုနေတုန်းကတော့အဲ့လိုမပိုင်းချနိုင်သေးဘူးလိုက်ရှုနေတုန်းကမပိုင်းချနိုင်ဟုတ်တယ်ဟိုအတန်းအကျခုဘက်လိုက်လိုက်ဟိုဒီဘက်လိုက်လိုက်ဆိုတော့စိတ်ထဲမှာဟိုဘက်တွေဒီဘက်တွေဘာတွေညာတွေဆိုတော့မပိုင်းချနိုင်ဟုတ်ပြီနော်အခုကျတော့ဘာဖြစ်လာလဲဖြစ်ပျက်ကဆုလာတော့ဘာစိတ်ထဲမှာဘလို့ပေါ်လာဖြစ်ပျက်ကြီးပဲဖြစ်ပြည့်ကြီးပဲရှိတယ်ဖြစ်ပြည့်မှတပါတခြားဘာမှလည်းမဟုတ်ဘူးဘာအနှစ်သာရဘာမှမဟုတ်ဘာကောင်မှလည်းမဟုတ်ပါဘူးစိတ်ကမဖြစ်လာဘူးလားအဲ့ဒါဘာလုပ်တယ်ဒုက္ခကို
ပိုင်ကြတာပိုင်ပိုင်နိုင်နိုင်ပြီပိုင်ကြတာပိုင်နိုင်နိုင်အဲ့ဒါကိုပဲပါဠိလိုရေးလိုက်တယ်ပရိညေယံဘာလဲပိုင်ကြတယ်ရမယ်ကိစ္စရှိတယ်ဘာကိစ္စတိရမဲ့တိသဆုံးငံဒီလေဆိုတာကအဲ့လိုဖြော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 အဲ့လိုစိတ်ကလေးကပေါ်လာတော်ပြီတော်ပြီသိပြီတော်ပြီဒီကောင်အเจ้าကဒီလောက်သိတာဒီကောင်ကဒါဒါဖြစ်ပြက်ဟာဖြစ်ပြက်ကြီးပဲဖြစ်ပြက်ကြီးပဲရှိတယ်လို့ခံစားမိဖို့အတွက်အာယုန်ထဲမှာဘာကြီးပဲတန်းစီပေါ်လဲဖြစ်ပြက်ကြီးပဲပေါ်လိုက်ပြလိုက်ပေါ်လိုက်ပြလိုက်ဆေးရဲရရဟဲချားသူမနာမရပတ်ပတ်ထွေကြီးဖြစ်ပြက်ကြီးပဲပေါ်နေတာဖြစ်တဲ့အတွက်ဖြစ်ပြက်ကြီးပဲရှိတာပဲလို့စိတ်ကဖြည့်သွားတယ်ဒါဆိုရင်သိရမယ့်ကိစ္စသိလို့သိလို့ပြီးပြီဆိုတော့ဖြတ်ဆိုညင်အောင်ပါစောနာကဖြစ်ပြက်ကဖြစ်ပြက်ကချုပ်သွားတယ်ဖြစ်ပြက်ကဒုက္ခဖြစ်ပြက်ကချုပ်တာကနိရောဓချုပ်တာကဒုက္ခနိရောဓညာနံဒုက္ခနိရောဓညာနံအဲဒါမှတ်ဝင်ပြီပေါ့ဗျာမဝင်ပြီ5ပါးကနေ10ပါးဟုတ်လားခဏခဏဦးဇင်းပြောတယ်မဂ္ဂင်5ပါးကနေ10ပါးဆိုလိုတာကစွမ်းနာတော့ကမဂ္ဂင်လေးတွေကိုတတိထားမိခဲ့မယ်ဆိုရင်ဟောဒါလေးကဝိရိယလေးပဲဒါလေးကတတိကလေးပဲခါကြတော့ကိုကိုကိုမဆန်းစစ်နိုင်ဘူးလားဟောဒီနေ့ဝိရိယကောင်းတယ်အဲ့ဒီကောင်လေးတွေကအချိန်အရန်ကောင်းအောင်ပြီးတော့ခါတဲ့5ပါးကနေ10ပါးဘာလို့ဆိုတော့ဟုတ်လားသူ့ကိုကြတော့ဦးဇင်းတို့တာဝန်တွေဘာညာနဲ့ပြောတဲ့အခါမှာဓမ္မမပြောဘူးလားဆိုလိုတာကကိုယ့်အကကိုလှုပ်ယူလို့မရကိုယ့်အိန္ဒြေတွေညီအောင်ဘူထိုက်အောင်အဲ့လိုပဲလှုပ်လို့မရအဲ့လိုပဲကြိုးစားတာတွေပါတယ်ညီမလှုပ်ရဘူးလားလှုပ်တော့အဲ့မှာ5ဘာကနေဘာပြည့်ပါပြီအာယုံဘက်ချမ်းမဲ့ပြောမယ်10ဘာပြည့်တော့အာယုံဘက်ချမ်းမှာသုနာဟာကိုပိုင်းချလိုက်တယ်ဘသူကပိုင်းချတာဘသူကပိုင်းချမက်ကပိုင်းချမက်ကပိုင်းချဟုတ်ပြီနော်အော်ဒါကြီးကဖြစ်ပြက်တည်းပဲဖြစ်ပြက်တည်းပဲဖြစ်ပြက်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 ဆက်ရန်တရားရဟန်းကြားတော့ဟုတ်ပြီအဲ့တော့မလိုချင်တော့ဘူးမလိုချင်တော့ဘူးဆိုဘာသူသိလဲဘာသူသိတဏှာကငကုံတော့ကညိနေတော့ကနောက်ကနေလိုက်တယ်လို့လေမရှိနေဘူးလားနောက်ကနေအော်ဖြစ်ပြက်ကိုစွန့်လို့မနိုင်ဘူးလှုပ်ချလို့ခုနကတော့ကဖြစ်ပြက်ကိုပိုင်ပိုင်နိုင်နိုင်သိသွားတယ်ဖြစ်ပြက်ကိုအမှန်တည်းတဲ့ခါကျတော့မလူကျင်တော့ဘူးမသိကျင်တော့ဘူးတိကိုမသိကျင်တိနေရတာကိုကစိတ်ထဲမှာပင်ပန်းနေဒုက္ခရောက်နေတယ်တိနေရတာကိုကပင်ပန်းနေဒုက္ခရောက်နားလဲလားအဲ့တော့အဲ့ဒီခံစားချက်ကဝင်လာတော့ညံကမပြေသွားဘူးလားပြေသွားတယ်ဆိုတော့ခုနညိနေတာလေးကဖြတ်ဆိုပြီးတော့ကင်းသွားတယ်ဘာကိုပန်းချလိုက်လို့ဒုက္ခပန်းချငါဘာကလေအဲ့တော့ဒုက္ခကိုပိုင်းချလိုက်တဲ့ခါကျတော့ကိလေသာကမချုပ်ဘူးလားအပီးစွန့်လိုက်တယ်တော်ပြီစာကောပဋိဋိဒ္ဓကောမုတ်တိအာလယပြတ်သွားတယ်ဘာလို့အာလယပြတ်ကိလေသာသူခုနကဘာတွေ့ရလဲကိလေသာဟို तू တွေ့တာ तू အာလယပြတ်ကမှာလေ तू ဘာလို့တွေ့ရလဲပြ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 ကလေးကိုဒီနေတော့ဆယံတရားရဟချာသူမနာမရပပထွေကြီးဒုက္ခတရားတွေကျင်းလဲနေတယ်ခင်ဗျာကြည့်ရလဲခက်ကြကြကြည့်လေခဏတစ်ချက်မကြည့်ရင်တော့ဖြစ်ကျင်မှဖြစ်မှာပေါ့ခက်ကြကြကြည့်နိုင်တနိုင်နှစ်နိုင်တော့ကြည့်ပေါ့ဗျာလို့ကြည့်တဲ့ခါကျတော့ဗာသူ့ကြောင့်ကောင်းကောင်းသိလာတော့သူ့ကိုဘာဖြစ်လဲဘသူ့ကြောင့်ကောင်းကောင်းသိလို့ဒါဆိုတော်ပြီဘသူ့တော်တာဖြစ်ပြတော်တာဖြစ်ပြကလေးမလွတ်လိုက်ပါနဲ့ဗျာဘသူ့တော်တာခုနကဖြစ်ပြက်ကိုသူသိနေတယ်တော်ပြီဆိုလည်းလှုပ်လိုက်ပါဖြစ်ပြက်ကဘတ်ဆိုပြီးတော့ဘတ်ဆိုပြီးဟုတ်ပြီနော်ဒုက္ခនិရောဓပါလေဒုက္ခនិရောဓအရိယသစ္စာဣဒံဒုက္ခនិရောဓံအရိယသစ္စာဒုက္ခនិရောဓဒုက္ခនិရောဓပါလေဒုက္ခនិရောဓဘာချုပ်သွားဖြစ်ပြက်ချုပ်သွားတယ်ဒုက္ခនិရောဓညာဏဟုတ်လားသစ္စာသိတယ်ဗျာလေဒုက္ခនិရောဓလာမယ်နော်ဒုက္ခនិရောဓအော်ဒုက္ခချုပ်သွားဒါဆိုရင်အဲ့ဒီချိန်မှာဒုက္ခချုပ်သွားပြီဆိုလိုတာဒုက္ခချုပ်တာဘာဖြစ်လို့ဒုက္ခချုပ်တာလဲတဏှာချုပ်လို့မလိုချင်လို့ချုပ်တယ်ဘာလို့ချုပ်မလိုချင်ဘူးမလိုချင်လို့ဘာလို့မလိုချင်လဲဒုက္ခကိုပိုင်ပိုင်နိုင်နိုင်
bye bye nine nine ti lo tu go ni ni da le ma shi do ma lo jin do ma lo jin lo phit pye phit pye ba jao chou ta na chou lo ta na ni yo do tamudiya chou lo ho la ta na le tamudiya tissa le tamudiya tissa chou lo dukha tissa ha me go du thau bi da so yin min no myin nei de phit pye chou da le go be နေမယ်လို့ပြောတာလားဖြစ်ဖြစ်ချုပ်တာလေးကိုပဲပြောတယ်ဆိုရင်ဖြစ်ဖြစ်ချုပ်တာလေးကိုပဲပြောတယ်ဆိုရင်ဘာမှမရှိဘူးလို့ပြောရဟုတ်လားဒါဆိုရင်ဘာမှမရှိတာယူမင်းတို့နင်းငယ်အားထုတ်နေရတယ်ဆိုတဲ့အဓိပ္ပာယ်ကြီးဟုတ်လားနင်းစဉ်းစားကြည့်လေဖြစ်ဖြစ်ချုပ်ယုံလေးပဲဆိုရင်ဖြစ်ဖြစ်ကြီးကပျောက်ထွက်သွားပြီမရှိတော့ဘူးဘာမှလည်းမရှိတော့ဘူးဆိုတော့ဘာမှမရှိဘူးတော့ကိုမင်းတ
네배꼬놔예나배미미토나는가네그러면나배자인자사지미토나는린네미빼라예린네아왜나구시면린네린아마오라린야아구린네린네는가아마오로린뼈도와오아린뼈도와다린구아마오로뼈라라아마오도따따뜨구아래뼈도아용글레이고뼈라나래라나도예아구리마카메라가미안해비두바우서다미안해래피뼈고미안해나마피뼈지배시대로마빵차오라피뼈지배시대또비도다띠야메게이사두가바게이사또비소입세가피라피라러마루진어바우도바두가쳐우다다나쳐우러카메라다나쳐우려서띠지마띠메တဏှာချုပ်တယ်ဆိုတာစိတ်ထဲမှာအာရုံထဲမှာကြည်ရင်တည်းနဲ့မလို့ခြင်းတော့ဘူးအဲ့လိုခံစားချက်ကလေးဖြစ်ဖြားဆိုညင်အောင်မှာဘယ်သူချုပ်သွားဖြစ်ဖြစ်ချုပ်မှန်းသိလိုက်တယ်ဖြစ်ဖြစ်ချုပ်မှန်းသိလိုက်ခဏဆရာတော်ကြီးကကတညာဘယ်နှချက်လို့ပြောနှစ်ချက်နော်ခါကြပါစို့နိရောဓပေါ်လာတာလေနိရောဓပေါ်လာတာလေညင်အောင်မှာကြည်ရင်မတတ်နဲ့ဖြစ်ဖြစ်ကဘာဖြစ်သွားဖြစ်ဖြစ်ကချုပ်သွားမှန်းထုတ်တဲ့နေရာမှာဘာပေါ်လာဖတ်ထားရပါဦးဇင်လွယ်တာပဲတင်လိုက်တော့ဘာပေါ်လာလီယောရာပေါ်လာဘာပေါ်လာဒါမဲ့ပရမအုံးဆုံးတော့ခင်ဗျားတို့နည်းနည်းပြန်ရှင်းပါအောင်ရှင်းပြပါအောင်မယ်သူပရမအုံးဆုံးဥမာဒီမှာဖြစ်ပျက်ကိုမြင်နေတယ်ဖြစ်ပျက်ကကြည်မတဲ့နဲ့ဖျက်ဆိုချုပ်သွားတယ်ချုပ်သွားတယ်နော်မဲ့ကမြန်တယ်မဲ့ပြီးရင်ခွက်ကလည်းအထူးနော်ကြာတယ်ရှာဒါပဲထိုက်လိုက်မယ်နော်မက်ပြီးရင်ဖို့ပြီးရင်မလာဘူးလားတောင်းလေးပေါ့ဗျာလက်တစ်ဖြစ်တွင်းမှာပဲတစ်ဖြစ်လက်တစ်ဖြစ်တွင်းမှာပဲဒီဝီထီကမလာဘူးလားမက်ဝီထီကတဝီထီပြီးတာနဲ့ဆိုဒီမက်ရဲ့ဖို့ရဲ့ကတဝီထီထဲမှာမဖြစ်ဘူးလားဖြစ်ပြီးတာနဲ့တပြိုင်တည်းတော့ပစ္စဝခဏဆိုဆင်ခြင်တဲ့ဟာလေးမလိုက်လာဘူးလားမက်ကိုဆင်ခြင်ဖို့ကိုနိဗ္ဗာန်ကိုပဲရကိလေသာကျန်တဲ့ကိလေသာကိလေသာကိုတော့ဆင်ကျင်တဲ့အရိယာတိုင်းဆင်ကျင်ခြင်းမှဆင်ကျင်ဒါပေမဲ့မက်တွေဖို့တွေကိုတော့မဆင်ကျင်ဘူးလားဘာလို့ဘလို့လေးဖြစ်သွားတာလဲမသိဘူးမဆင်ကျင်လိုက်ဘူးလားမက်ဖို့ပစ္စောကနာဆိုတော့အစိတ်လေးကဘာဘာဘာပြတ်သွားပြီးတော့ငိမ့်သွားအော်ဘလို့ငိမ့်သွားတာပဲဘာလို့ဆိုမဆင်ကျင်လိုက်ဘူးလားအဲ့ဒီအဆင့်ကိုရည်ရွယ်ပြီးကတ္တလို့ခေါ်တာအဲ့ဒီအဆင့်ကိုကတ္တလို့ကတ္တဆိုတာကိစ္စဒါဆိုရင်အဲ့ဒီမှာပြန်ပြီးတော့စဉ်းစားကြည့်လိုက်ပါဆောနာဖြစ်ပြက်ကညံအောင်မှာဘာဖြစ်သွားသူခုနကဘာမြင်နေလဲပေါ်လိုက်ဖြစ်လိုက်တရသမြင်နေတဲ့နော်ညံအောင်မှာဖြစ်ပြက်ကချုပ်သွားတယ်မသိလိုက်ဘူးလားဘာသူသိလိုက်မသိဘူးဒါဆိုသူ့ကိုတမေးကြည့်ဘာသူတမေးရမလဲသူအဲ့ဒီအချိန်နေတုန်းကဖြစ်ဖြစ်ချုပ်သွားတယ်လို့ရှိနေတဲ့ဟာပြက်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 ကိုလွှတ်ချလိုက်တယ်ဘာလို့လွှတ်ချလိုက်ညိနေတာစာကောပေါ့နော်လွှတ်ချတယ်ဆိုတော့ခွက်နေတယ်ဆိုတော့ရှင်းပြတော့တမျိုးပြောဟိုကအာယုန်ထဲမှာတီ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 နေတာလေးကိုဘာလို့လိုက်စွန့်လိုက်တယ်ဘာလို့လိုက်ခန္ဓာကိုစွန့်တဏှာကိုမလူခြင်းတော့အပီးမချုပ်သွားဘူးလားဘယ်သူချုပ်သွားခင်ဗျားတို့သိတဲ့ပုံစံနဲ့ပြောတာဖြစ်ဖြစ်အဖေပြချုပ်သွားတယ်ဆိုတဲ့အခါကျတော့
ဒါဆိုရင်ဖြစ်ဖြစ်ချုပ်သွားတယ်လို့ तू อ่ะမသိဘူးလားသူသိတယ်ဆိုကြဲကအဲ့ဒီနေရာမှာချုပ်ယုံနေဖို့ပဲတခုခုရှိနေရမှာဗာလဲတွေ့တဲ့ခွက်ကောက်ကင်လိုက်တခုခုရှိနေတာဘာဖြစ်လို့လဲဆိုသူသိလိုက်တာဟုတ် तू နားလဲလားဆိုလိုတာကစွမ်းနာဖြစ်ပြက်တွေတွေ့နေတယ်စွမ်းနာဖြစ်ပြက်တွေကဆုံးသွားတယ်ဖြစ်ပြက်တွေဆုံးသွားတယ်ဆိုရင်အလင်းကဘက်ကနေပျောက်ရင်ခင်ဗျားတို့ကတော့အမှောင်နဲ့မတွေ့ဘူးပေါ့ဗျာအလေးဘက်ကပျောက်သွားတယ်ဟဲ့ဘယ်လိုပြောလိုက်လဲမပြောလိုက်ဘူးလားဒါဆိုရင်အဲ့ဒါကိုပျောက်တာကိုတွေ့ရုံးမှန်အဲ့ကောင်အမှောင်ကိုလည်း तू တွေ့လိုက်တယ်အမှောင်ကိုလည်းတွေ့လိုက်ပေမဲ့ तू မပြောတတ်တော့ तू ဘယ်လိုပြောဟဲ့အလင်းမိပိတ်သွားတယ်မိပိတ်သွားတယ်မိပြတ်သွားပြီအလင်းဒါဆိုအဲ့ပုဂ္ဂိုလ်ဟာအလင်းပျောက်တယ်လို့ပြောရင် तू ဘာကိုလဲတွေ့လိုက်လဲဒါမဲ့သူခုနဘာတွေ့နေတာအလင်းတွေတွေ့ဘာတွေ့ခမတို့လည်းဒီမှာသုံးနာဘာကိုကြည့်တယ်လဲစယံနေရာယဟချာသူမနာမယပပတ်တွေ့ကြီးဖြတ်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 သူဘာကြည့်နေလဲဖြတ်ဖြတ်အဲဆရာတော်ကြီးကဥမာတစ်ခုပဲခမတို့ပြောစိတ်တန်းကြီးကြည့်နေတဲ့ကိုအောင်ကြီးတဲ့ပြောစိတ်ကအတန်းအဆုံးသွားတော့ဆုံးသွားပြီလို့မသိဘူးလားဘာဆုံးတာသိရမယ်ကိစ္စဖြတ်ဖြတ်ကဘာကိစ္စတီလို့ပြီးပြီပေါ့အဲ့ဒါကတ္တကြမ်းမှာလာမှာနော်ဒါဆိုခုနနေရာလေးကိုပဲတစ်ချက်ပြန်ကြည့်ကြအောင်ဆိုဒါဆိုရင်ဒီမှာဖြစ်ဖြစ်ကဆုံးသွားတယ်ဒုက္ခနိရောဓမပေါ်လာဘူးလားဒုက္ခချုပ်သွားတယ်ဒုက္ခဒုက္ခချုပ်တဲ့နေရာမှာခုနနိရောဓနိဗ္ဗာန်မပေါ်ဘူးလားဘသူတွေ့လိုက်လဲဘသူတွေ့လိုက်လဲသူ့သွမ်းမေးကြည့်သူ့သွမ်းမေးကြည့်တော့ဟုတ်တယ်သူတခုခုကိုနားလဲလားဒါဆိုရင်အော်မဲ့အမြင်ကနှစ်ချက်မူကုတ်ဆရာတော်ဘုရားကြီးကမဲ့အမြင်ကဒီညမှာဒီညမှာအဲ့လိုဟောတယ်ဒုက္ခလဲဒုက္ခချုပ်တာလဲနိရောဓပေါ်လာတာလဲကတ္တဉာဏ်ဘယ်နှစ်ချက်ကတ္တဉာဏ်နှစ်ချက်ကဘာလဲနိရောဓပေါ်လာတာလဲဒုက္ခချုပ်တာကိုလဲနိရောဓပေါ်လာတာလဲအော်ကိုစဉ်းစားကြည့်လိုက်ပေါ့ငါဘယ်တော့ကတော့တရားအားထုတ်တယ်ထိုင်နေတန်းတန်းနဲ့ဖြစ်ပြက်လေးတွေကဖြဲဆိုငိမ့်သွားတယ်ဖြစ်ပြက်လေးတွေငိမ့်သွားငိမ့်တော့ကြည့်လိုက်ပါဦးနဲ့မှတ်ပြီးတာနဲ့ဖို့ဖို့ပြီးတာနဲ့မှတ်ကတစ်ချိန်တည်းမှတ်ကတစ်ချိန်စွန့်တဲ့အချိန်ခဏလေးတစ်ချိန်တည်းပေါ့ပြီးရင်နောက်ကအငိမ့်ဖို့ပလိုက်လာဦးလားနှစ်ချိန်နှစ်ချိန်သုံးချိန်ဆိုတော့လည်းခင်ဗျားတို့စိတ်မှာထင်ရှားတဲ့သဘောဖြစ်ချင်ပါတော့သူတအောင်လေးပဲသူဘာဖြစ်လဲခင်ဗျားတို့ဖြစ်ဖြစ်နှုံနဲ့မြန်ဖြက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 ်နှုံထားနဲ့တွေ့မယ်ဆိုဖြက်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 နှစ်ဆိုင်သုံးဆိုင်စာလောက်လေးပဲဘဘဘတစ်ချက်ကလေးပဲဟုတ်လားအဲ့ဒီတစ်ချက်ကလေးတွင်းမှာဒီမှာကမက်တစ်ချိန်ဖို့နှစ်ချိန်သို့မဟုတ်ဟုတ်တယ်လေဦးရဲ့ဝီထီနဲ့ကြည့်ပြောတာအဲ့ဒါဝင်လာပြီးလို့ဆိုရင်ဒါတဝီထီပြီးရင်မက်ကိုဆင်ကျင်တဲ့မက်ကိုဆင်ကျင်တဲ့ဝီထီဖို့ဆင်ကျင်တဲ့တစိ့ပေါ့မက်ကိုဆင်ကျင်တဲ့စိတ်ဖို့ဆင်ကျင်တဲ့နိဗ္ဗာန်ကိုကိလေသာကြံတဲ့ကိလေသာပယ်တဲ့ကိလေသာဆင်ခြင်တဲ့တော်တော်တစိတ်ဒီလာမှာကြံတဲ့ကိလေသာဆင်ခြင်တာပယ်တဲ့ကိလေသာဆင်ခြင်တာအဲ့ဒီကိလေသာဆင်ခြင်တဲ့စိတ်ကအရိယာတိုင်းဒါဆိုရင်ဒီမှာသူ၃လေးစိတ်လောက်မဖြစ်သွားဘူးလား၃လေးဝီထီဘုံဝင်ဘူးလား၃လေးဝီထီသူမှတ်တာဖြတ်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 မှာတီတတိကိုတဝီထီတတိကိုတတိကိုဒါဆိုရင်ခင်ဗျားတို့ဒီအချိန်မှာဖြတ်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 လေးတွေကခန္ဓာ၃လေးဆိုင်စာလောက်အောင်ဆိုပြီးဘာဖြစ်သွားထုတ်သွားဘာဖြစ်သွားငြိမ်းကြသွားဘာဖြစ်သွားခဏပြတော့မိတော့လေးလို့ပုံစံလေးမရှိနေဘူးလားအဲ့ဒီမိတော့လေးလို့ဖြစ်နေတယ်ဟုတ်လားလောင်စာသိမ့်၍လောင်စာနဲ့မိနဲ့တပြိုင်တည်းတည်းတပြိုင်တည်းတပြတ်ဆိုပြီးတော့ငြိမ်းကြသွားဒီကဆင်ဆင်လိုက်တဲ့အခါငြိမ်းတဲ့အချိန်မှာတော့သူမသိငြိမ်းတဲ့အချိန်မှာတော့ဆင်ဆင်လိုက်တဲ့အခါဆိုခဏပစ္စခဏဝင်သွားပြီဘာဝင်သွားဖက်ဖက်ပြစ်စဝခနာကလည်းဖက်ပဲမဟုတ်ဘူးလားဟိုအမြန်တာပေါ့နော်တက်တက်ဆိုတော့သတိလိုက်ပြီဆိုတော့ဩဘလို့သတိလိုက်လဲဩဆွမ်းနာဒုက္ခချုပ်သွားတာပဲကြည်နေတဲ့ဖြစ်ဖြစ်ကြီးချုပ်သွားတာပဲတောက်ထွက်သွားတာပဲလို့သတိလိုက်ပြီးတော့ဩဖြစ်ဖြစ်ချုပ်ပြီးတော့မှဩနိရောဓကတဉ္ဇံကဒီတွဲလုံးကိုကတဉ္ဇံလို့ခေါ်တယ်ဒီတွဲလုံးကိုကတဆိုတာဘလို့သတိလဲဘာတွေပြီးသွားတာလဲကိစ္စလေဘာတွေပြီးသွားတာကိစ္စလေဩကဲသစ္စာလေးပါနည်းနည်းပြန်ပြောပြအောင်ဘာသစ္စာလေးပါဘာတွေလဲ
ဒုက္ခသစ္စာသမုဒယသစ္စာနိရောဓသစ္စာမဂ္ဂသစ္စာသစ္စာတို့အသိပြီသစ္စာညာဘာကိစ္စရှိလဲသိရမယ်တိပြန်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 တိပေစာပြန်ပြောတိပေစာဘာလို့ပြန်ပြောတိပေစာဘာလို့ခမရဘာလို့တိလာပြန်ပြန်ပြန်ဒုက္ခကိုတိပြီးသွားပြီတိလို့တိသွားပြီဆုံးသွားတယ်ဆိုပြီးသွားပြီပေါ့ပြီးလို့တိသွားပြီဆုံးတိလို့တိသွားပြီပယ်လို့တိသွားပြီသူပယ်လို့တပုရိယချုပ်လို့ဒုက္ခကပယ်လို့လေခုနတော့ကသူမဆိုင်သွားဘူးလားနိရောဓကိုမျက်မှောက်မပြုတ်ဘူးလားဆိုင်လို့လေငါးပါးကနေရှစ်ပါးသူကိုယ်တိုင်ကိုမပြည့်သွားဘူးလားပွားလို့လေပြီးပြီလို့ဘာညာလဲသစ္စာညာကတညာဒီညာဟာဒီဖြစ်စဉ်ကဒီလောက်အကြာကြီးရှင်းပြပေးမယ်လေဖြစ်တကယ်တမ်းဖြစ်တဲ့အခါကျရင်ခဏလေးမက်ဖို့ကခဏလေးတည်းလက်တဖြစ်တွင်းပါပဲဟုတ်တယ်မလားအဲဒါတော့ရှင်းပြတော့ခဲ့ဒါသားကြပါဘူးဥစဉ်ကအဲ့လိုမျိုးလေးဖြစ်သွားတဲ့အခါမှာစာထဲမှာအရှင်ကောနေညကိုရည်ရွယ်ပြီးဟောလိုက်တဲ့အခါမှာရံကိန်စီသမှုရိယဓမ္မံတပ်ပန်တဲ့နေရောဓဓမ္မံဒီဖြစ်လာတဲ့တရားတွေအကုန်လုံးဘာဖြစ်သွားငြိမ့်သွားတယ်ချုပ်သွားတယ်ဆိုတော့ဉာဏ်မြင်လေးပေါ်လာတယ်ခုနကဖြစ်တဲ့ဟာလေးကိုပြောတာကတဉာဏ်လေးမဝင်သွားဘူးလားအရှင်ကောနေညကြီးဘာဖြစ်သွားဓမ္မဆက်ခုံဟုတ်လားခုနကကိလေသာတွေကင်းသွားပြီဝိဒါကိလေသာအညစ်အကြေးတွေကင်းတဲ့ခါကျတော့ဓမ္မဆက်ခုံအဲ့လိုမျိုးဖြစ်သွားတော့သောတာပန်မတည်ဘူးလားတည်တဲ့ခါကျတော့မှဒိဋ္ဌဓမ္မောတရားကိုတွေ့ပြီပတ္တဓမ္မောတရားကိုရောက်ပြီဝိရိဒ္ဓဓမ္မောတရားကိုသိပြီဒိဋ္ဌဓမ္မောပတ္တဓမ္မောဝိရိဒ္ဓဓမ္မောပရိယောဂါလာတိန်နာညနေမှာတက်ဝင်သွားပြီဝိသိကိစ္စကင်းသွားပြီဘာကင်းသွားခုနကတော့အရင်တော့ကလို့သူ့လောသူ့လောတွေသူ့မှာဘာပြီးသွားတာဘာပြီးမှလဲကတညာပြီးမှဖြစ်မှာနော်ဘာပြီးမှလဲဒီမြင်လာပြီးတဲ့ခါကြတာမှာတိန်နာဝိကထကထသို့လို့သို့လို့ဝိတာရဲစာရဲရဲရင်းရင်းဟုတ်တယ်ပုဂ္ဂိုလ်တ attva မရှိဘူးဗါလဲရဲရဲရင်းရင်းဆုံးဖြတ်ချက်အပရပစ္စယောသူများကိုမိခိုနေတာမဟုတ်ဘူးသူများပြောတန်ကြပြောတာငါကိုယ်တိုင်အဲ့ဒါကိုမဟုတ်ဆရာတော်ဖရာကြီးကသောတာပန်အမြင်၄မျိုးဆိုပြီးတော့သိချာမရှင်းဘူးလားအဲ့ဒီအမြင်အထိရောက်အောင်ဒုစားပွားများအားထုတ်ကြပါလို့တိုက်တွန်းရင်းနဲ့ကဲနိုင်စိတ်နေပြီဖြစ်တဲ့အတွက်ကြောင့်မလို့အားလုံးသာဓုသုံးချိန်ခေါ်တော်ကြအောင်ဆိုသာဓုသာဓုသာဓု